နိုင်ငံရေးပါတီများမတ်ပုံတင်ရှိဥပဒေပါတမချက်တွေကမတ်ပုံတင်ရှိလုပ်ငန်းစဉ်တွေချုပ်ထွေးခက်ခဲနေတယ်လို့နိုင်ငံရေးပါတီတွေကပြောပါတယ်။အဲ့ဒီဥပဒေအရမိမိတို့ပါတီမှာမတ်ပုံတင်မယ်ဆိုပါကလေးခုလောက်မတ်ပုံတင်ရမယ်အနေထားဖြစ်နေတယ်လို့ရခိုင်မျိုးသားပါတီ AMP မှဥက္ကဋ္ဌဦးတာထွန်းလာကစီအန်အိုင်သတင်းဌာနကိုပြောပါတယ်။ဒီဥပဒေအရဆိုရင်ကျွန်တော်တို့ကကျွန်တော်တို့ပါတီပါရင်တို့ရခိုင်မှာရှိတယ်၊ရန်ကုန်မှာရှိတယ်၊ AIW တိုင်းမှာရှိတယ်၊ရှင်းပြနေဘလောက်မှာရှိတယ်။ဘုဥပဒေအရဆိုရင်ကျွန်တော်တို့ပါတီကမဲ့ပုံတင်ပြီဆိုရင်ဟိုမဲ့ပုံတင်ပါတီလေးခုလောက်တော့ပြီမဲ့ပုံတရားမဲ့သဘောတော့ဖြစ်နေတယ်ဥပဒေရခိုင်ရခိုင်ပြည်တော်တခုတရားမဲ့ရခိုင်တန်းတော်တခုတရားမဲ့အေရဝတီတန်းတော်တခုတရားမဲ့ရှင်းပြည်နယ်တော်တခုမဲ့အဲ့လိုပါတီလေးခုမဲ့ပုံတော်တရားမဲ့သဘောလို့အဲ့လိုမျိုးဟိုအရေးပေးသွားတယ်ပါတီစုံနိုင်ငံရေးစနစ်ကိုထူထောင်ဖို့နိုင်ငံရေးပါတီတွေအားကောင်းဖို့လိုအပ်ကြောင်းထိုမှတစဉ်ပါတီစုံစနစ်ဖြင့်တည်တည်ငြိမ်ငြိမ်ဖွံ့ဖြိုးတိုးတက်တဲ့နိုင်ငံတစ်ခုဖြစ်လာမှာဖြစ်ကြောင်းလက်ရှိအနေထားအရနိုင်ငံရေးပါတီတွေအတွက်အခက်အခဲများစွာဖြစ်စေတယ်လို့လည်းကောင်းကပြောပါတယ်။တိုင်းဒေသကြီးဒါမှမဟုတ်ပြည်နယ်တစ်ခုမှာစီယုံမဲ့ပါတီဖြစ်ပါကပါတီရန်ပုံငွေကြက်တင်းတရားကိုမြန်မာစီးပွားရေးပန်တစ်ခုခုမှာငွေစင်းဖွင့်လက်ထားရတဲ့နိုင်ငံရေးပါတီအဖြစ်မှတ်ပုံတင်ခွင့်ပြုတဲ့နေ့မှာစပြီးရက်ပေါင်း90အတွင်းပါတီဝင်ဦးရေအ ਨੇ ဆုံးတထောင်ကိုစီယုံရမှာဖြစ်ကြောင်းဘုရှုံမူကြီးမင်းအောင်လိုင်ကလက်မှတ်ထိုးထုတ်ပြန်ခဲ့တဲ့နိုင်ငံရေးပါတီများမှတ်ပုံတင်ရှိဥပဒေမှာဖော်ပြထားပါတယ်။အဲ့ဒီနောက်ပြည်ထောင်စုတွင်းစည်းရုံးမဲ့ပါတီဖြစ်ပါကပါတီရန်ပုံငွေကြက်သိန်းတထောင်ကိုမြန်မာစီးပွားရေးပန်တစ်ခုခုမှငွေစည်းဖွင့်လက်ထားရတဲ့နိုင်ငံရေးပါတီအဖြစ်မှတ်ပုံတင်ခွင့်ပြုတဲ့နေ့မှာစပြီးရက်ပေါင်း90အတွင်းပါတီဝင်ဦးရေအ ਨੇ ဆုံးတသိန်းကိုစည်းရုံးရမှာဖြစ်တယ်လို့တမတ်ထားပါတယ်။ NASA ကထုတ်ပြန်ခဲ့တဲ့နိုင်ငံရေးပါတီများမှတ်ပုံတင်ရှိဥပဒေအရမိမိတို့ပါတီအနေဖြင့်အခက်အခဲရှိနေတယ်လို့မွန်ညိုပါတီ NUP မှပြောရေးဆိုခွင့်ရှိသူနိုင်တန်းရွှေက CNN သတင်းဌာနကိုပြောပါတယ်။ဟိုအခက်အခဲကဒီလိုရှိတယ်နော်သူထောက်ပြန်ထားတဲ့ဒီနေ့မှာပုံတွေဥရရဆိုလို့ရှိရင်ကျွန်တော်တို့ဒီနေ့မှာပြန်လို့ရှိရင်ကျွန်တော် MVP နေနဲ့ကတော့မွန်ပြည်နယ်မှာဆိုမွန်ပြည်နယ်ကွန်ရှင်ကိုတင်ရမှာပေါ့နော်ဒါကြလို့ကျွန်တော်တို့ကရင်ပြည်နယ်မှာလည်းပြန်ရှင်နေဆိုလို့ရှိရင်နောက်ထပ်ကရင်ပြည်နယ်မှာလည်းပြန်တင်ရအောင်မယ်အာဒီပဒိညာတထောင်နဲ့တိုင်းပြည်စံတင်အာဟိုပြန်တင်ရမှာပေါ့ဗျာအလားတူတင်းတိုင်းကျောင်းရန်ကုန်ဘူးတို့လည်းကျွန်တော်တို့ဟိုဝင်ပြန်လို့ရှိရင်လည်းဒီတိုင်းပဲပေါ့အဲ့ဒါကျတော့ခက်ခဲတော့ဖြစ်တယ်ပေါ့ဘာဖြစ်ဆိုတော့ကျွန်တော်တို့ဒီလူကြီးပြကျဲပြီးတော့နေထိုင်နေအတွက်ကြောက်ပေါ့နော်ဒါတော့ခက်ခဲတစ်ခုပေါ့နာဆာကပြတ်ထားလိုက်တဲ့နိုင်ငံရေးပါတီများမှပုံတင်ချေဥပဒေတက်မှာဒီဆဲနိုင်ငံရေးပါတီများအားလုံးရပ်ပေါင်း60အတွင်းမှပုံတင်ပြန်တင်ရမှာဖြစ်တယ်လို့တတ်မှတ်ထားပါတယ်